မင်္ဂလာနှစ်သက်ပါရှင်မင်္ဂလာပါဟုတ်ကဲ့ပါကျွန်တော်တို့ VOA American Town ကိုအခုလို့လာပြီးတော့ကိုယ်တိုင်ကိုယ်ရောက်လာပြီးတော့ဒီဆွေးနွေးခန်းကိုဟိုထမြောင်လုပ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒေါက်တာရန်မြို့သိန်းလည်းကျေးဇူးအများကြီးတင်ပါတယ်ကိုစီသူအောင်မြင့်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်မဒီနေ့ဆွေးနွေးချင်တာကတော့ဒီ2014ခုနှစ်ပေါ့နော်2014ခုနှစ်ကတော့ဟိုကုန်လွန်သွားပြီပေါ့အဲ့တော့ဒီ2014ခုနှစ်အတွင်းမှာမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးလူမှုရေးပြည်ပြင်ပြောင်းလဲမှုတွေကဘယ်လောက်ထိခီးရောက်နေပြီလဲဆိုတာကိုကျွန်တော်တို့သုံးသပ်ဆွေးနွေးချင်တာပါဆရာကြီးအဲ့တော့ပြမအောင်စပြီးတော့ဆွေးနွေးကြတာတော့ဒီနိုင်ငံရေးပေါ့လေနိုင်ငံရေးမှာဒီအမျိုးသားပြန်လည်ရင်ကြားစီရင်မှာဘလောက်အထိများခီးရောက်ပြီလဲဆိုတော့ဟိုဆရာအနေနဲ့နည်းနည်းလေးပြောပြပေးပါလားရှင်အဲကျွန်တော်အမြင်ကတော့ဗျာ2014ခုနှစ်အတွင်းမှာပေါ့လေဒီအမျိုးသားပြန်လည်တင့်မြတ်ရေးနဲ့ပတ်သက်လို့ရှိရင်အဲကျွန်တော်ကတော့တိတ်ပြီးတော့တိုးတက်မှုမရဘူးလို့ကျွန်တော်ကမြင်တယ်ဘာဖြစ်လို့လဲဆိုတော့ဥပမာဒေါ်ဆန်းစုကြည်ကနေပြီးတော့ကျွန်တော်တို့2014ခုနှစ်အတွင်းမှာလေးပွင့်ဆိုင်တွဲဆုံဆွေးနွေးရေးကိုတောင်းဆိုတယ်။အတိအကဒီလေးပွင့်ဆိုင်တွဲဆုံဆွေးနွေးရေးရဲ့ရည်ရွယ်ချက်ကအမျိုးသားပြန်လည်တင်ပြရေးကိုဦးတည်တယ်ပေါ့။အဲ့တော့အဲ့ဒီအချိန်မှာကျွန်တော်တို့နိုင်ငံတော်သမ္မတကနေပြီးတော့နော်14ရောက်တွဲဆုံတဲ့ပွဲကိုကျွန်တော်တို့ပုံဖော်ခဲ့တယ်။အဲ့ဒီအခါကျတော့အဲ့ဒီ14ရောက်တွဲတဲ့ပွဲဟာတကယ်တမ်းကျတော့ကျွန်တော်တို့ပြည်သူလူထုလိုချင်နေတဲ့နော်အမျိုးသားပြန်လည်တင်ပြရေးနဲ့နော်ဟိုဖြည့်ရှင်းမှုတစ်ခုကိုဥတည်တဲ့လမ်းကြောင်းပေါ်မရောက်ဖဲနဲ့အဲတာမန်တွေးဆောင်ဆွေးနွေးပြီးဟိုတွေးဆောင်စကားပြောတဲ့ပုံစံမျိုးပဲဖြစ်တာကိုတွေ့ရတယ်အဲအဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ပြည်ထောင်စုလွတ်တော်ကနေပြီးတော့ဒီ6ရောက်တွေးဆောင်မှုကိစ္စကိုအဆုံးပြုတ်တယ်အဲအဲ့ဒီ6ရောက်တွေးဆောင်မှုကိစ္စကလည်းပဲလက်ရှိအခြေအနေအထိအဲဟိုအပြည့်မထွက်တာကိုတွေ့ရတယ်အဲ့ဒီအခါကျတော့ကျွန်တော်အမြင်အားဖြင့်ပြောရင်ပေါ့လေ2014တစ်ခုနှစ်တစ်နှစ်လုံးမှာအမျိုးသားပြန်လည်တင်မြှောက်ရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်မှုအပိုင်းမှာအားရချင်းနဲ့လောက်တဲ့အနေအထားမတွေ့ရဘူးလို့ကျွန်တော်ကတော့မြင်ပါတယ်ဗျဟုတ်ကဲ့ပါဦးစီသူအောင်မြင်ကဘယ်လိုများတုံ့ပြန်လို့ရပါလဲရှင်ဆရာကကပြောတဲ့နေရာမှာဟိုအချက်တစ်ခုအရေးကြီးတဲ့အချက်တစ်ခုပါပါတယ်အဲ့ဒါဒေါန်ဆန်းစုကြည်ကသူကလေးဝန်ဆိုင်တွေ့ဆုံမှုတောင်းတယ်တောင်းတယ်ဆိုတော့ဥစ္စာဒါတွေ့ဆုံဆွေးနွေးပွဲလုပ်ဖို့တောင်းတယ်ဆိုတဲ့သဘောပဲဒေါန်ဆန်းစုကြည်လွတ်မြောက်ပြီးနောက်မှာသမရဦးသိန်းစိန်နဲ့တီးသန့်တွေ့ဆုံတာတွေရှိခဲ့တယ်အချိန်ချင်းပေါ့နော်တွေ့ဆုံပြီးနောက်ပိုင်းမှာအပြောင်းလဲတွေလည်းရှိခဲ့တယ်ဟိုအကျဉ်းသားနိုင်ငံချင်းသားတွေလှုပ်ပေးတာတွေလူခွင့်ရေးဟိုလိုက်နာမယ်ဆိုတဲ့ဂတိစကားတချို့တွေနိုင်ငံကြီးဖြစ်စဉ်တွေမှာပါဝင်ဝင်ပေးတာတွေနောက်ဂျာပြရုပ်ောက်ပွဲလှုပ်ပြီးတော့မှဒေါန်ဆန်းစုကြည်နဲ့ NLD အမတ်တွေလှုပ်တော်တဲ့ရောက်သွားတာတွေအဲ့လိုပြောင်းလဲတိုးတက်မှုတွေနောက်ကျွန်တော်တို့ဒီပုံနှိပ်စာနယ်ဇင်းပေါ့လှုပ်လှခွင့်ရလာတာတွေအဲ့ဒီတိက္ကစာတွေပေါ်ခဲ့တယ်အဲ့နောက်ပိုင်းမှာတော့ဟိုပြန်ပြီးတော့မှဒါတွေကမရှိတော့ဘူးတွဲဆုံမှုတွေမရှိတော့ဘူးမရှိတော့ဘဲနဲ့အဲဘယ်လိုဖြစ်လာလဲဆိုတော့2013ကနေစပြီးတော့မှဒေါန်ဆန်းစုကြည်ကရုပ်ောက်ပွဲဝင်စဉ်ကာလကသူပေးထားတဲ့ဂတိအတိုင်းဖွဲ့စည်းပုံပြင်ဆင်ရေးဆိုပြီးတော့မှ तू ကလှုပ်လာတယ်အဲ့လိုဖွဲ့စည်းပုံပြင်ဆင်ရေးလှုပ်တဲ့စီမှာ तू အဓိက focus ထားတာက၄ပုံမှန်436ပြင်ဆင်ရေးဒေါန်ဆန်းစုကြည်တို့ဘက်ကဘယ်လိုမျိုးရှုမြင်တယ်လဲဆိုတဲ့အခါကျတော့ဒီပုံမှန်436ဆိုတဲ့ဟာကဖွဲ့စည်းပုံပြင်ရေးကိုခက်အောင်လုပ်ထားတယ်လို့ယူဆတယ်တတ်မတော်ဒါအမတ်တွေကသဘောမတူဘူးဆိုရင်ဒါဘဲချက်ဥမှပြင်လို့မရနိုင်ဘူးအဲ့တော့ तू တို့အဲ့ဒီဥစ္စာကိုပြင်ကျင်တာပေါ့နော်ပြင်ကျင်တော့တရားဝင်အနေနဲ့ဒါလှုပ်တော်ထဲမှာလဲဒေါန်ဆန်းစုကြည်တို့ကဘယ်လိုမျိုးတင်ပြတယ်လဲဆိုတဲ့အခါကျတော့ဘလို့ပုံစံနဲ့ပြင်ကျင်တယ်လဲဆိုတော့ဒါအမတ်တွေအလုံးပေါင်းလိုက်ရင်တမန်တော်အမတ်တွေပါစီပေါ့အမတ်တွေအလုံးပေါင်းလိုက်ရင်50ရာခိုင်နှုန်းအထက်ကသဘောတူရင်ပြင်လို့ရကျင်တယ်ဒိုဒီမဟုတ်အဲတမန်တော်အမတ်တွေမပါဘဲနဲ့ရုပ်ောက်ခံအမတ်တွေသက်သက်ရဲ့85ရာခိုင်နှုန်းလောက်ဆိုရင်တော့သုံးပုံနှစ်ပုံပေါ့အဲ့ဒါဆိုရင်တော့ပြင်ကျင်တယ်ဆိုပြီးတော့မှသူတို့ကဒါကိုတင်ပြတယ်အထိပ္ပယ်ကတော့ဒါဟာတမန်တော်အမတ်တွေသဘောတူသည်ဖြစ်စီမတူသည်ဖြစ်စီရုပ်ောက်ခံအမတ်တွေကပြင်မယ်ဆိုရင်ပြင်လို့ရနိုင်တဲ့အနေအထားမျိုးကိုဒါသူတို့ကတောင်းဆိုတာအဲ့ဒီဥစားကိုရှေ့တန်းတင်လာတယ်ပြီးတော့မှအဲ့ဒီအားနဲ့ပတ်သက်ပြီးတော့ပြည်သူလူထုကထောက်ခံမှုရှိအောင်စီယုံလှုံ့ဆော်ဟောပြောတာပဲသူကလှုပ်လာတယ်လှုပ်လာတဲ့အချိန်မှာဒေါန်ဆန်းစုကြည်ကသူ့ရည်ရွယ်ချက်ကိုလည်းသူပုံမှန်လင်းလင်းပဲသူပြောတယ်အဲ့ဒါဘာလဲဆိုတော့တပ်မတော်ကိုဂုံသိက္ခာရှိရှိနဲ့စစ်တမ်းရပြန်ရေးအတွက်ကိုဒါဒီ46ပြင်ဆင်ရေးကိုလှုပ်တာပါဆိုတော့ပြောတယ်ပြောတဲ့အခါကျတော့အဲ့ဒီလိုမျိုးလှုပ်ရှားမှုတွေများလာတဲ့အခါမှာဒါကျွန်တော်စဉ်းစားချက်အရာတော့တစ်ဖက်ကဟိုဘလို့ပြန်ဖြစ်လာလဲဆိုတော့ဒါတပ်ကိုနိုင်ငံရေးကနေဖယ်ရှားဖို့ကြိုးစားတာပေါ့နော်စစ်တမ်းရကိုဟိုပို့ဖို့ကြိုးစားတယ်ဆိုတဲ့အခါကျတော့ဒါကိုသူတို့ဘလို့မှသဘောတူနိုင်ဖို့မရဘူးအဲ့ဒါနဲ့ဟိုဘလို့ဖြစ်ကြတယ်လဲဆိုတော့တွဲဆုံဆင်းရဲလို့ပို့ဒေါန်ဆန်းစုကြည်ကတောင်းဆိုတယ်တစ်ဖက်ကသမရနဲ့ဒါကာကွယ်ရေးဦးစီးချုပ်အပါအဝင်တပ်မတော်ဘက်ကတော့တွဲဆုံဆင်းရဲဖို့ဆန္ဒမရှိဘူးဆန္ဒမရှိတဲ့အခါကျတော့သူတို့တွေကဟိုအမျိုးမျိုးလှုပ်တာပေါ့ဆယ်လေးပွင့်ဆိုင်ဆိုပြီးတော့မှလှုပ်တယ်ဒါဟန်ပြသဘောပဲပြီးတော့မှအခု6ပွင့်ဆိုင်ဆိုပြီးတော့ပြောတယ်ပြောတဲ့အခါကျတော့လဲသူတို့ကဘလို့နီးနဲ့တုံ့ပြန်လဲဆိုတော့ဟိုဒါပုတ်ကူရေးနဲ့ချင်းကတ်ထားတဲ့ဟာတွေဖြစ်နေတယ်အဖွဲ့စည်းတွေကိုဟိုဥစားကိုစားမပြုတ်ဘူးဆိုပြီးတော့မှดาวเตยลักษณะจริงบ่ไม่เอาโหเตจาดาบาแล้วสรอกติติสั่นๆตะแกกูอลุผิดสีได้อโจชิเสิมแม้ตุ้ยส่งซุนวยบวยกูตะเพ็ดก็เล่มขันมุสรแต่ตะบอก็ลงอ่ะปอลืนเลย
အဲ့ဒါဘာကြောင့်ဖြစ်တယ်လဲဆိုတဲ့ဟာကိုကျွန်တော်ကသုံးသပ်တဲ့အခါကျတော့တစ်ဖက်ကတမရိုကိုအဲ့လိုမျိုးဥစ္စာပေါ့နော်နိုင်ငံကြီးကဖယ်ထုတ်ဖို့ကြိုးစားတယ်လို့တစ်ဖက်ကဟိုနားလေသွားတယ်နောက်တစ်ဖက်ကလည်းအဲ့ဒါကိုပြန်ပြီးတော့မှကောင်တာလုပ်တဲ့ဟာတွေပေါ့ဘာတွေပြန်ဖြစ်လာလဲဆိုတမရိုသားအမတ်တွေကလွှတ်တော်ကိုဖျက်သိမ်းမဲ့ဥပဒေတွေထပ်ပြီးတော့ပြဋ္ဌာန်းဖို့တင်ပြလာတာတွေရှိလာတယ်အပြီးတော့မှသိပ်မကြသေးခင်တော့ဆိုရင်ဥတင်အေးကနေပြီးတော့မှအာဒါစူးစူးပူပူတိုင်းပြည်မတည်ငြိမ်ဘူးဆိုစစ်တပ်ကအာဏာပြန်သိမ်းမှာပဲဆိုတဲ့ဇာတ်ကားတွေဖြစ်လာတယ်ဆိုတော့ဆန့်ကျင်ဘက်တွေဖြစ်လာတယ်ဖြစ်လာတဲ့ခါကျတော့ကနော်တော်ရမင်းသိမ်းပြောတဲ့ဟာကိုကျွန်တော်ထောက်ခံပါတယ်2014ထဲမှာအမျိုးသားပြန်လည်ရည်ရည်ရင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့စီမှာအကျိုးဖြစ်ထွန်းမှုတွေသိမတွေ့ရပါဘူးဟုတ်ကဲ့ပါခုနကပြောတဲ့စကားထဲမှာပါသွားတဲ့ဒီရွေးကောက်ပွဲကော်မရှင်ဦးတင်အေးကနေပြီးတော့ဟိုဒီကြားပြရွေးကောက်ပွဲကျင်းပမယ်ဆိုပြီးတော့ပြောထားခဲ့တာရှိပါတယ်ဒါပေမဲ့အဲ့လိုကျင်းပမယ်ဥစ္စာကိုမကျင်းပတော့ဘဲနဲ့ဖျက်သိမ်းလိုက်တာကြားသိရပါတယ်အဲ့တော့အားလုံးရဲ့ဒီပြည်သူလူထုရဲ့ဟိုစိတ်ထဲမှာပေါ့နော်ဒီလာမယ့်2015ခုနှစ်မှာရောတကယ်ရွေးကောက်ပွဲကြီးကျင်းပပြပါမလားထမြောက်ပါမလားတန်မြတ်ရည်ရှိနေပါတယ်အဲ့တော့ဆရာအနေနဲ့ရောဒီဂျပန်ရွေးကောက်ပွဲဖျက်သိမ်းလိုက်တာနဲ့ဒီရှေ့ရွေးကောက်ပွဲအလားအလာဘယ်လိုများသုံးသပ်လို့ရလဲအဲကျွန်တော်မြင်ရတော့ဒီ2000ဒီကျွန်တော်တို့16ခုနှစ်ဂျပန်ရွေးကောက်ပွဲလုပ်မယ်ဆိုတာကိုကျွန်တော်မှတ်မိသလောက်ပေါ့လေအဲလွှတ်တော်မှာတရားဝင်သူကအသိပေးတယ်လွှတ်တော်မှာတရားဝင်အသိပေးပြီးတော့လွှတ်တော်ကိုယ်စားလှယ်အဲတယောက်ကနေပြီးတော့မေးခွန်းမေးပြီးတော့အဲ့ဒီမေးခွန်းကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေလွှတ်တော်မှာဖြေကြားတဲ့အခါမှာဒီ2014ခုနှစ်နှစ်ကုန်ပိုင်းမှာဂျာပြတ်ရွေးကောက်ပွဲလုပ်မယ်ဆိုပြီးတရားဝင်ဖြေကြားခဲ့တာအဲ့တော့ဒီလွှတ်တော်ထဲမှာတရားဝင်ဖြေကြားထားတဲ့เนาะအဖြေတစ်ခုကိုเนาะပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကနေပြီးတော့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံတဲ့အစည်းအဝေးပွဲမှာเนาะဒီရွေးကောက်ပွဲကိုဖျက်သိမ်းလိုက်တယ်เนาะဆိုတော့အကြေညာချက်မျိုးထုတ်လိုက်တာဟာအမှန်တကယ်ကကျွန်တော်အမြင်အားဖြင့်ကြည့်မယ်ဆိုတော့အမိအမောက်မတက်ဘူးလို့ကျွန်တော်ကမြင်တယ်အဲတနည်းအားဖြင့်အဲ့ဒါကနေဆက်ဆက်ပြီးစဉ်းစားမယ်ဆိုလို့ရှိရင်ပေါ့လေဒီဂျာပြတ်ရွေးကောက်ပွဲကိုဒီလိုเนาะလွှတ်တော်ထဲမှာဒီလိုတရားဝင်ပြောထားတဲ့ဂျာပြတ်ရွေးကောက်ပွဲတစ်ခုတောင်မှဟလာပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့ဒီအလွယ်တကူဖျက်သိမ်းနိုင်ရင်2015ခုနှစ်เนาะအထွေထွေရွေးကောက်ပွဲရလဲပဲဖြတ်သိမ်းလာမလားပေါ့လေဒါမှမဟုတ်လည်းရွှေဆိုင်လာမလားအကြောင်းတစ်ခုခုပြပြီးရွှေဆိုင်လာမျိုးဖြစ်လာမလားဆိုတာကိုအဲစိုးရင်ရတဲ့အနေအထားမျိုးလို့ကျွန်တော်ကသုံးသပ်ပါတယ်ဗျဟုတ်ကဲ့ပါဆရာစီသူအမြင့်နေရအောင်အဲဆရာပြောတာအဲ့ဒါအမှန်ပါပဲတရားဝင်တိုင်းပြည်ကိုဂတိပေးထားတယ်ဒါပေမဲ့ကျွန်တော်ကဒီဟာကိုအသေးစိတ်ပြန်ပြီးတော့ချင့်ကပ်ကြည့်တဲ့ခါကျတော့ဒီလိုမျိုးဥတည်အေးကအဲ့လိုမကြီးညာခင်အဓိကအကျဆုံးကဒေါန်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပေါ့အဲ့တော့ဒေါန်ဆန်းစုကြည်ကိုသူအရင်သွားတွေ့တယ်သွားတွေ့ပြီးတော့မှဟိုဒေါန်ဆန်းစုကြည်ကလည်းဟိုရပါတယ်အဆင်ပြေပါတယ်ဆိုတော့မှသာ तू ကကြီးညာလိုက်တာဒါကတော့သူ့ပဲအပိုင်ကကြီးညာတာပေါ့ဒါပေမဲ့ကျွန်တော်တူးချင်းမြင်တာကတော့ဒီဟာကြီးမလုတ်ဖြစ်လိုက်ချင်းဟာခုနကဆရာပြောသလိုပဲကျွန်တော်တိုင်းပြည်အတွက်ဒီရွေးကောက်ပွဲကော်မရှင်ရဲ့လုတ်ပုံလုတ်နည်းတွေကတော်တော်စိုးရင်စရာလည်းကောင်းတယ်နောက်တစ်ခုကပြည်သူလူထုအတွက်ရောအတိုက်ခံနိုင်ငံရေးအင်အားစုတွေအတွက်ရောအများကြီးဆုံးရှုံးတယ်ဘာဖြစ်လို့ဆုံးရှုံးတယ်လဲဆိုတော့ဒီဥတည်ရေးဥဆောင်တဲ့ဒီရွေးကောက်ပွဲကော်မရှင်ကတကယ်လို့သာဂျာဘက်ရွေးကောက်ပွဲကျင်းပလိုက်ရင်အမတ်နေရာနည်းနည်းပဲဆိုပေမဲ့လည်းသူတို့ဘယ်နည်းပဲပုံကျင်းပတယ်လဲဆိုတဲ့ဟာတွေကပေါ်လွင်လာလိမ့်မယ်ပြီးရင်နောက်ပြီးတော့မှအနိစ္စဆုံးပြည်သူလူထုရဲ့ဆန္ဒသဘောထားပေါ့ဆိုတော့ NLD ကိုရာခိုင်နှုန်းဘယ်လောက်လောက်ဟိုမဲပေးကြမလဲဘာညာပေါ့နော်ပြည်ခိုင်ဖြိုးကိုဘယ်လောက်များထောက်ခံမှုရှိတယ်လဲဆိုတဲ့ဟာကိုပေါ်လာရင်2015ရွေးကောက်ပွဲကြရင်ဒါကြီးနဲ့သိချားနာတဲ့အဖြေမျိုးတွေသူတို့လုံးလို့မရနိုင်ဘူးပြီးတော့မှနောက်ပြီးတော့မှဟိုဘာတစ်ခုလဲဆိုရင်ကျွန်တော်တို့စီမှာရွေးကောက်ပွဲလုပ်မယ်သာပြောတယ်2010တုန်းရွေးကောက်ပွဲလုပ်ခဲ့တာမှန်တယ်တကယ်ကိုအရေးကြီးတဲ့ဟိုပြည်သူလူထုရဲ့မဲဆန္ဒပေးပိုင်ခွင့်ရှိသူစည်ရင်းတော့ကျွန်တော်စီမှာမရှိသေးဘူးဒီနေ့ချိန်ထိလည်းကောင်းကောင်းပြည့်စုံထားတာမရှိသေးဘူးရွေးကောက်ပွဲကော်မရှင်ကဒါတွေကိုဒီဇိုင်းမမလုပ်နေတာလည်းမရှိသေးဘူးအဲ့လိုအခြေအနေတွေအကုန်လုံးပေါ်လွင်လာတယ်ဆိုရင်ဟိုလူတွေကအတိုက်ခံနေရောပြည်သူလူထုကရောဒါကိုဟိုဘယ်လိုခေါ်လဲအများကြီးဒါကနမူနဲ့ simple လေးတစ်ခုဖြစ်သွားမဲ့ဟာကိုကျင်းပခွင့်မရလိုက်တဲ့ခါကျတော့အများကြီးဆုံးရှုံးသွားတယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ပါအဲ့တဆက်တည်းမှာပဲပေါ့ဆက်ဆက်သွားတာဒီမဲဆန္ဒရှင်စီးရင်တွေပါတေချာပြုစုဖို့အတွက်ကဒီမြန်မာနိုင်ငံရဲ့တကောင်စီးရလည်းအရေးကြီးပါတယ်အဲ့တော့ဒီနှစ်ထဲမှာပဲဟိုနှစ်ပေါင်းများစွာကြာပြီးမှပြန်လဲကောက်ယူတဲ့တကောင်စီးရင်ပေါ့လေအဲ့ဒီတကောင်စီးရင်မှာအရင်တုန်းကပြောခဲ့တဲ့တကောင်စီးရင်လူဦးရေတန်း60နဲ့ပေါ့အခုတို့ဟိုတကယ်ရရှိတဲ့စီးရင်တွေကတော်တော်လေးကိုကြွားနာတွေ့ရပါတယ်အဲ့ဒီမြန်မာနိုင်ငံတကောင်စီးရင်ကောက်ယူမှုနဲ့ပတ်သက်လို့ရောဆရာဘယ်လိုများသုံးသပ်လို့ရပါလဲရှင်အဲကျွန်တော်အမြင်ရပါလေအဲ့ဒါကတော့2010ရွေးကောက်ပွဲနဲ့နည်းနည်းပြန်ပြီးတော့ကျွန်တော်ကနောက်ကြောင်းပြန်ပြီးနည်းနည်းပြန်ကြည့်ကြည့်တာပေါ့ဥပမာ2010ရွေးကောက်ပွဲတုန်းကကျွန်တော်တို့အဲမဲပေးပိုင်ခွင့်ရှိသူစရင်ကိုအဲတင်းစားထဲမှာရောဟလာဒီအနိုင်ရတဲ့ပါတီကမဲဘလောက်ရတယ်အကြံတဲ့ပါတီတွေကမဲဘလောက်ရတယ်ဆိုတဲ့စရင်ထွက်တယ်ပေါ့အဲ့ဒီစရင်ရကြည့်လို့ရှိရင်မဲပေးပိုင်ခွင့်ရှိသူဥယေပေါ့လေအဲ့ဒီဥယေနဲ့လက်တွေ့ကျွန်တော်တို့ဒီ2000နဲ့ကျွန်တော်တို့14မှာကျွန်တော်2014 2013 2014မှာကျွန်တော်တို့ဒီ
တနိုင်ငံလုံးတကောင်စီရင်ကောက်ယူလို့ရလာတဲ့စည်ရင်းတွေဟာအ ਨੇ ဆုံးကျွန်တော်ထင်တယ်ရှစ်တန်းကိုးတန်းလောက်ကွာဟနေတာကိုတွေ့ရတယ်အဲ့ဒီအခါကျတော့အဲ့ဒီမှာဘာသွားပေါ်လွင်လဲဆိုတော့ကျွန်တော်ယူဆအားဖြင့်တစ်ချိန်လုံးကလုတ်ခဲ့တဲ့စည်ရင်းဟာနော်တကယ်စည်ရင်းအစ်စ်မဟုတ်ဘူးစည်ရင်းအတုဖြစ်နေတာကိုသတ်တွေ့တယ်အဲ့ဒီလိုပဲမဲဆန္ဒပေးပိုင်ခွင့်ရှိသူစည်ရင်းဟာလည်းပဲစည်ရင်းအတုဖြစ်နေတာကိုတွေ့ရတယ်အဲ့ဒီစည်ရင်းအတုပေါ်မှာအခြေခံပြီးတော့ကျွန်တော်တို့2010ရွေးကောက်ပွဲကိုလုတ်ခဲ့တာကိုတွေ့ရတယ်အဲ့ဒါတကယ်တမ်းအားဖြင့်နိုင်ငံရေးရကြည့်မယ်ဆိုလို့ရှိရင်ဒါဟာဟိုတော်တော်ကြီးမားတဲ့မှားယွင်းမှုတစ်ခုဖြစ်နေတာကိုတွေ့ရတယ်။နောက်အလွန်အန္တရာယ်များတဲ့မှားယွင်းစွာကိုစားပြုမှုတစ်ခုဖြစ်နေတာကိုတွေ့ရတယ်လို့ကျွန်တော်ကမြင်တယ်ဗျ။ဟုတ်ကဲ့ပါ။အဲ့တော့ဒါမဲ့ဒီမြန်မာနိုင်ငံတကောင်စီကယူရင်းနဲ့ပတ်သက်ပြီးတော့ဒီနိုင်ငံတကာလေ့လာရေးအဖွဲ့တွေပေါ့နော်။တို့ဒီ observer အဖွဲ့တွေကတော့ဒီတို့နေကကောက်တဲ့အခုကောက်သွားတဲ့စီးရင်ဟိုဒီစနစ်ကမှန်ကန်တိကျတယ်ဆိုပြီးတော့တို့သတင်းစာရှင်းလင်းပွဲတွေပါလည်းလုပ်ပါတယ်။အဲ့တော့ဒီမြန်မာနိုင်ငံတကောင်စီရင်ကောက်ယူရေးနဲ့ပတ်သက်ပြီးတော့ဆရာဦးစည်သူအောင်မြင့်အနေနဲ့ဘယ်လိုများသုံးသပ်လို့ရပါလဲ။တကောင်စီရင်ကောက်ယူတာကတော့အခုကျွန်တော်တို့စီမှာဟိုဘယ်လိုခေါ်လဲအားနည်းချက်တွေကတော့အများကြီးရှိတယ်။ဘာလို့ဆိုအဲ့ဒီမှာတို့လှုပ်ထုံလှုပ်နှီးတွေပါနေနဲ့ပြဿနာပေါ့။ဥမာအဖြစ်ဆိုရခိုင်ပြည်နယ်မှာဆိုရင်တပ်သားလောက်အဲ့လိုမျိုးစီးရင်ထဲမှာပါမသွားဘူးပေါ့နော်။ဒါပေမဲ့ကျွန်တော်တို့ရဲ့အနီးဆက်ဆုံးစီးရင်ပဲကျွန်တော်တို့လည်းလက်ခံတယ်မှန်ပါတယ်ဒါ။ဒါပေမဲ့ကျွန်တော်တို့ကခုနကတော့ရေကောက်ပွဲနဲ့ဆက်ဆက်လို့ကျွန်တော်တို့ပြောရမယ်ဆိုရင်ဆရာရမင်းသိန်းပြောတဲ့ဥစ္စာဒါတကယ်အမှန်ပဲ2010တုန်းကဟိုလိန်ညာထားတဲ့စီးရင်ကြီးတွေနဲ့တို့လုတ်ခဲ့တာပေါ့လုတ်ခဲ့တဲ့ခါကျတော့အခုဆိုအဲ့ဒီစီးရင်ကိုရပြီအဲ့ဒီစီးရင်ကိုသုံးပါလားဆိုပြီးတော့မှနိုင်ငံရေးပါတီတွေရောနောက်အဲ့ဒီရေကောက်ပွဲဆိုင်ရာကြွန့်ကျင်တဲ့အဖွဲ့အစည်းတွေရပါရေကောက်ပွဲကော်မရှင်ကိုမေးတယ်ဒါပေမဲ့တို့ကဒါကိုသုံးမယ်လည်းမပြောဘူးမသုံးဘူးလည်းမပြောဘူးတကယ်တော့အဲ့ဒါကအနီးဆက်ဆုံးစီးရင်ပဲအခုချိန်ထိကျွန်တော်တို့စီမှာတကယ်တော့ဒီစီးရင်တွေကရိုးရိုးရှင်းရှင်းသာလုတ်ရင်မဲဆန္ဒရှင်စီးရင်အစ်စ်တွေပေါ်လာမယ်ပြန်ပြီးတော့မှတိုက်ဆိုင်စစ်ဆေးလို့ရမယ်အဲ့ဒီတော့မှသာနောက်တစ်ဆင့်ဖြစ်တဲ့ဟိုတရားမျှတပြီးလွတ်လပ်တဲ့ရွေးကောက်ပွဲဆိုတာ तू ကဖြစ်မှာဆိုတဲ့ခါကျတော့အဲ့ဒီစီးရင်အပေါ်အခြေပြုတာကတော့ဟိုအများကြီးကောင်းတယ်အခုလောဆယ်အချိန်ထိကတော့ကျွန်တော်တို့စီမှာအဲ့ဒီစီးရင်ရှိလဲမရှိသေးဘူးနောက်တစ်ခုကရှိအောင်လဲအစိုးရဘက်ကစ조사တာမရှိသေးဘူးအခုလောဆယ်ဆိုကျွန်တော်ရှင်းရှင်းလင်းလင်းပြောပြမယ်ဆိုရင်စီးပင်ရွေးကောက်ပွဲအခုလုတ်တော့မယ်အဲ့ဒီခါကျတော့သူတို့ကအိမ်တော်စုတစုကိုတမဲပေးပတ်ခွင့်ရှိတယ်ဆိုပြီးတော့မှသူလုတ်တယ်ဒါပေမဲ့အဲ့ဒါကလောက်ဝကမှာစီးရင်ပေါက်တဲ့အိမ်တော်စုပဲတဲ့ဒါပေမဲ့လက်တွေ့မှာကျတော့လောက်ဝကမှာစီးရင်မပေါက်တဲ့အိမ်တော်စုပေါ့များစွာရှိတယ်ကျွန်တော်ပြင်လင်းမပေါက်ဘူးအဲ့လိုမျိုးပြီးတော့မှနောက်အိမ်နေရွှေ့ပြောင်းနေရတဲ့ဟိုအငှားနေရတဲ့အိမ်တွေကလည်းဟိုမိသားစုတွေကလည်းအများကြီးသိမ်းနဲ့ချီပြီးတော့ရှိတယ်ဒါတွေလည်းစီးရင်မပေါက်ဘူးအဲ့တော့အဲ့ဒါတွေကစိုးရိမ်စရာပဲဆိုတော့ကျွန်တော်တို့မျှော်မှန်းတာက2015ထဲမှာမြန်မြန်ဆန်ဆန်ပေါ့သူတို့ကဧပြီလောက်မှန်းထားတာကိုတကောင်စီရလတ်တွေထုတ်ပြန်လိုက်တယ်ဆိုရင်ဒီစီးရင်တွေကိုအခြေပြုပြီးတော့မှဒီရွေးကောက်ပွဲတွေပါတယ်လုပ်မယ်ဆိုရင်တော့ကောင်းမှာပဲလို့တော့ဒါကျွန်တော်တို့ကမျှော်လင့်မိတယ်ဟုတ်ကဲ့ပါဒီနိုင်ငံရေးတွေကပဲဆက်ပြီးတော့သွားရမယ်ဆိုလို့ပြောရမယ်ဆိုလို့ရှိရင်လည်းဒီဟို PR system ပေါ့နော်ဒီအချိုးကျကိုစားပြုစနစ်ဆိုပြီးတော့ဒီအမျိုးသားလွှတ်တော်ကနေပြီးတော့သူတို့ဟို pass လုပ်ရတဲ့ပေါ့ဟိုအတည်ပြုခဲ့တယ်ပေါ့နော်ဒါပေမဲ့တကယ်ဟိုဒီပြည်သူလွှတ်တော်ပြည်အောင်စုလွှတ်တော်လည်းကြာရောဒီ PR စနစ်ကသူတို့ဆက်ပြီးတော့မသုံးတော့ဘူးဆိုပြီးတော့ဆုံးဖြတ်တယ်လို့ပြောပါတယ်အဲ့ဒါကိုတော့ဒေါအောင်ဆန်းစုကြည်ကဒါသူတို့အတိုက်ခံနေရဲ့အောင်မြင်မှုနမူနာတစ်ခုအနေနဲ့သူကရှုမြင်ပါတယ်ဆရာအနေနဲ့ဘယ်လိုများသုံးသပ်လို့ရပါလဲအဲကျွန်တော်အမြင်ကတော့ဟို PR စနစ်ကိုစပြီးတော့လွှတ်တော်မှာစပြီးတော့ဆွေးနွေးတဲ့အကြောင်းရင်းမှာဟိုကအဓိကအကြောင်းရင်းရပါလေအဲ2015ရွေးကောက်ပွဲမှာအဲပြည်ထောင်ပြိုးပါတီအနေနဲ့နော်ကိုစလင်အများစုအနိုင်ရဖို့ရည်ရွယ်ပြီးပြင်ဆင်တယ်လို့ကျွန်တော်ကနားလည်တယ်အဲ့တော့ဒီ PR စနစ်ကိုပထမဆုံးအမျိုးသားလွှတ်တော်မှာစပြီးဆွေးနွေးတယ်ပြီးတော့ပြည်သူ့လွှတ်တော်မှာဆွေးနွေးတယ်အဲ့တော့အမျိုးသားလွှတ်တော်မှာ PR စနစ်ကိုအတည်ပြုလိုက်တယ်နောက်ပြည်သူ့လွှတ်တော်မှာကြတော့ PR စနစ်ကိုနော်ဟိုဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကနေပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေနဲ့မကိုက်ညီလို့ဆိုပြီးတော့သူကဟို PR စနစ်မကျင့်သုံးဖို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့ကျွန်တော်အဲ့မှာတစ်ချက်နားမလည်တာနော်ဒီ PR စနစ်ကျင့်သုံးမယ်မကျင့်သုံးဆိုတဲ့ကိစ္စကိုဟုတ်လားဟိုပြည်သူ့လွှတ်တော်ကပဲဆုံးဖြတ်လို့ရလား။နောက်အမျိုးသားလွှတ်တော်ကပဲဆုံးဖြတ်လို့ရလား။ဒါမှမဟုတ်အဲ့ဒီကိစ္စနဲ့ပတ်သက်ပြည်တော်စုလွှတ်တော်ရဲ့အခန်းကဏ္ဍကဘယ်နေရာမှာရှိလဲ။ဒီနေ့အထိအဲ့ဒါကိုကျွန်တော်တို့မတွေ့ရအောင်။အဲ့တော့ခုနအမမေးတဲ့မေးခွန်းပေါ့လေ။ဥမာဒီ PR စနစ်ကိုပြည်သူ့လွှတ်တော်မှာမကျင့်သုံးဖို့ဆုံးဖြတ်လိုက်တာဟာနော်ဒေါ်အောင်ဆန်းစုကြည်နဲ့ဒီလွှတ်တော်ထဲမှာရှိတဲ့ဒီနိုင်ငံရေးအတိုက်ခံတွေရဲ့အောင်ပွဲလားလို့ပြောရင်ကျွန်တော်ကအဲ့ဒီအောင်ပွဲလို့ဆိုတာတဲ့ပြည်ခံပြိုးပါတီအနေနဲ့လာရှိတလန်းတိုးဖို့အတွက်နောက်နှလန်းဆုတ်လိုက်တဲ့ viewer ဖြစ်မလားလို့ကျွန်တော်ကတန်တရားရှိတယ်။အဲဘာဖြစ်လို့လဲဆိုတော့အဲလက်ရှိ PR စနစ်နဲ့ပတ်သက်ပြီးတော့ဟုတ်လားအမျိုးသားလွှတ်တော်မှာစက်ကျင့်သုံးဖို့ရှိနေတယ်။တကယ်တမ်းအောင်ပွဲဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်အမြင်အားဖြင့်ဒီ PR စနစ်ဟာပြည်သူ့လွှတ်တော်မှာဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေနဲ့မကိုက်ညီဘူးဆိုရင်အမျိုးသားလွှတ်တော်မှာလည်းပဲဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေနဲ့ကိုက်ညီစရာအကြောင်းမရှိဘူး။ကျွန်တော်အမြင်အားဖြင့်အဲ့တော့နိုင်ငံတကာနိုင်ငံမှာလွှတ်တော်နှစ်ခုမှာဟုတ်လားတစ်ခုကိုရွေးကောက်တဲ့ပုံစံစနစ်တစ်ခုနဲ့လုပ်ပြီးနောက်တစ်ခုရွေးကောက်ပွဲရွေးကောက်တဲ့ပုံစံစနစ်တစ်ခုနဲ့လုပ်မယ်ဆိုရင်ဒါဟို
လိုက်လျောညှိထွေဖြစ်ပါမလားလို့ကျွန်တော်တန်တရားရှိအဲ့တော့တစ်ဖက်ကကြည့်လို့ရှိရင်ဥမာဒီ PR စနစ်ကိုဟလာပြည်သူ့လွတ်တော်မှာမကျင့်သုံးမှုဆုံးဖြတ်လိုက်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်အမြင်အားဖြင့်ဒီပြည်သူ့လွတ်တော်ဥက္ကဋ္ဌနဲ့နော်ဒီပြည်ခံပြိုးပါတီဥက္ကဋ္ဌသူရဥွှေမန်းနဲ့ဒေါ်ဆန်းစုကြည်ကြားယုံကြည်မှုနဲ့နားလည်မှုကိုပို့ပြီးတော့မြင့်တင်လိုက်နိုင်တယ်လို့ကျွန်တော်ယူဆတယ်အဲ့တော့သူရဥွှေမန်းနဲ့ဒေါ်ဆန်းစုကြည်ကြားယုံကြည်မှုမြင့်တက်လာလို့ရှိရင်ကျွန်တော်စိုးရိမ်တာတစ်ခုက2015ရွေးကောက်ပွဲအလွန်မှာဟလာဒေါ်ဆန်းစုကြည်ရဲ့ထောက်ခံမှုနဲ့နော်သူရဥွှေမန်းတမနာဖြစ်လာမလားဆိုတော့ကျွန်တော်စိုးရိမ်တယ်အဲတနည်းအားဖြင့်တော့ဥမာအမျိုးသားပြန်လဲတင့်မြတ်ရေးလို့ဟလာနောက်ပြီးတော့ဟိုရင်ကြားစီရေးလို့ဆိုတဲ့ခေါင်းစဉ်တွေအောက်မှာဟိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအပြတ်အသတ်နိုင်ရပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရွေးကောက်တင်မြှောက်လိုက်တဲ့သမရဟာသူရဥွှေမန်းဖြစ်လာမှာကိုစိုးရိမ်တယ်အဲ့ဒီအခါကျတော့ကျွန်တော်ကအဲ့ဒီအတွက်များဟလာပြည်ခံပြိုးပါတီဟာနောက်နှလန်းဆုပ်ပြီးပြင်ဆင်သလားလို့ကျွန်တော်ကတန်တရားရှိတယ်ဟုတ်ကဲ့ပါအဲ့တော့ဒီ PR စနစ်နဲ့ပတ်သက်လို့ဥစီသူအောင်မြင့်ရဲ့ယူဆချက်ကရောဘယ်လိုရှိပါလဲအဓိကတော့ဟိုတူတူချင်းချင်းပြောမယ်ဆိုရင်သူတို့ PR စနစ်ကိုဘာကြောင့်လုပ်တယ်လဲဆိုရင်တကယ်တော့2012ဂျားဖြတ်ယူကောက်ပွဲကနေပြီးတော့မှသူတို့ကိုတွန်းဆော်ပေးလိုက်တာ2012ယူကောက်ပွဲကဒီပြည်ခံပြိုးပါတီအနေနဲ့ရောစစ်ဘိုလ်ချုပ်ဟောင်းနေပဲပြောပြောပေါ့နော်သူတို့ဘဝသူတို့အဖြစ်မှန်သိသွားတာမစ္စနက်နယ်မြေ40ကျော်လုတ်တယ်40ကျော်လုတ်တော့တနယ်မှသူတို့ NLD ကိုသူတို့မနိုင်ဘူးဒါရာနှုံးပြေရှုံးတယ်လို့ပြောလို့ရတယ်သူ NLD ဟိုပြည်ခံပြိုးပါတီအမတ်တယောက်ယူကောက်ခံရတဲ့နယ်မြေတနေရာရှိတယ်အဲ့ဒါဘာလို့လဲဆိုတော့ NLD ပါတီကဟိုဥစားကိုစရယ်လောင်းအရေးချင်းမပြည့်လို့ဆိုပြီးတော့မှအရေးမခံရလို့ဆိုတော့အကုန်ရှုံးတာရာနှုံးပြေရှုံးတာဆိုတော့အဲ့ဒီတိုင်းသာဆိုရင်ဒီလိုမျိုးတကယ်အထွေထွေယူကောက်ပွဲကြီးတွေကြာရင်သူတို့မှဒုက္ခပဲဆိုတော့အဲ့ဒီဥစားကိုရတဲ့နီးနဲ့ပေါ့နော်ကာကွယ်ဖို့ဆိုပြီးတော့မှမရရတဲ့နီးနဲ့စူးစမ်းရင်းနဲ့ PR စနစ်ကိုသူတို့ကလှုပ်လာတာလှုပ်လာတဲ့အခါကျတော့ဟိုဘာပြောပြောဟိုသူတို့ကလွတ်တော်ကိုနှစ်ခုလုံးအပိုင်စီးထားတဲ့ခါကျတော့လုံမယ်ဆိုသူတို့လုံလို့ရတယ်ဒါပေမဲ့အခုပြည်သူလွတ်တော်မှာကတော့ဒါပြီးသွားပြီပေါ့နော်အဲ့ဒါလုံလိုက်တာကလည်းကျွန်တော်တို့အမြင်မှာကတော့ဆရာတို့လည်းဟိုတည်င်းနဲ့နားထောင်တော့သိနေတာပဲလေသူကဥရှင်မတယောက်တည်းလုံလိုက်တယ်ဆိုတော့ပုံပြီးတော့တတ်ထွက်တယ်ဆရာတန်တရားဖြစ်မယ်ဆိုလည်းဖြစ်เสียရပဲလွတ်တော်တော်ကသူကအသိမပေးဘဲနဲ့ဟိုဒီနေ့ပဲသူကသွားပေးလိုက်တယ်ဟိုကနေချင်းပြီးကိုချက်ချင်းအဖြေထုတ်ပေးပြီးတော့မှသူကရပ်လိုက်တယ်ဒါပေမဲ့ဒီအန်ဒီရယ်ကမပြီးသေးဘူးမြို့သားလွတ်တော်ဘက်မှာရှိသေးတယ်ဆိုတော့အကုန်လုံးလုံလုံကြီးဟိုဒီ PR စနစ်ကြီးမရှိတော့တာအကောင်းဆုံးပဲကျွန်တော်တို့စီမှာခုနကတော့ဆွေးနွေးတဲ့စီမှာပါတယ်လေမဲဆန္ဒရှင်စည်ရင်တော်မှာကျွန်တော်တို့မှာမရှိသေးတဲ့တိုင်းပြည်မှာ PR စနစ်ကြီးလုပ်ဖို့ဆိုတဲ့ဟာကပြဿနာတွေအများကြီးရှိနေတယ်အဲ့ဒီသဘောမျိုးပါပဲဟုတ်ကဲ့ပါအခုဒီနိုင်ငံရေးကနေပြီးတော့ကျွန်တော်တို့တိုင်းရင်းသားစီလုံးညီညွတ်ရေးဘက်ကိုဆက်ကြတာပေါ့နော်တိုင်းရင်းသားစီလုံးညီညွတ်ရေးဆိုတဲ့နေရာမှာအဓိကကတော့အခုလုပ်နေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ပေါ့ငြိမ်းချမ်းရေးလုပ်ငန်းစဉ်မစနိုင်ခင်မှာပဲဒီအပြစ်ခတ်ရက်စဲရေးတနင်္ဂနွေလုံးတိုင်းတာနဲ့အပြစ်ခတ်ရက်စဲရေးဆိုတာတောင်မှအခုတည်းထိဟိုရေးတည်ပဲရှိပါသေးတယ်အဲ့တော့ဒီတိုင်းသားတွေနဲ့လက်နက်ကင်အဖွဲ့အစည်းတွေနဲ့အပြစ်ခတ်ရစဲရေးအတွက်ညှိနှိုင်းနေတဲ့အဆင့်အနေနဲ့ပတ်သက်ပြီးတော့ပေါ့လေဟိုဥစီသူအောင်မြင့်နေတယ်ဘယ်လိုများသုံးသပ်လို့ရပါလဲအဲ့ဒီဥစ္စာကအစိုးရဘက်ကိုကျွန်တော်ကြည့်လိုက်တဲ့အခါကျတော့သူတို့တင်တာကဟိုရိုးရိုးလေးပဲနိုင်ငံတကာပုံစံပေါ့အပြစ်ခတ်တွေအရင်ဆုံးရစဲကြမယ်ပြီးတော့မှညဉ့်ညံရေးဟိုဆွေးနွေးပွဲပေါ့နိုင်ငံဆွေးနွေးပွဲကိုသွားမယ်ဆိုတဲ့ဟာဒါပေမဲ့အခုလက်နက်ကင်အုပ်စုတွေထဲမှာကျတော့အုပ်စုကနှစ်စုဖြစ်သွားတယ်အဲ့ဒီ KIU ကတစ်စုKNU ကဆိုKNU ကအစိုးရဘက်ကအဆိုပြုတဲ့အဲ့ဒီပုံစံကို तू ကလက်ခံတယ် KNU ကအဲ့ဒါလက်မခံဘူး तू ကဒီပြဿနာတွေဖြစ်ပေါ်နေတဲ့ဟာကနိုင်ငံရေးပြဿနာကြောင့်ဖြစ်တယ်ဒါကြောင့်မလို့အပြစ်ရက်စရာမလိုဘူးနိုင်ငံရေးပြဿနာပြေလည်သွားရင်တိုက်မှုခိုက်မှုတွေဟာ तू ကသူအလိုလိုရက်စဲသွားမယ်လို့ तू ကကင်ဆွဲထားပြီးတော့ဒီနေ့ချိန်ထိ तू ကအစိုးရနဲ့အပြစ်ခတ်ရက်စဲမှုစာချုပ်လက်မှတ်မထိုးထားတဲ့အဖွဲ့တစ်ဖွဲ့အနေနဲ့ तू ကဆက်ပြီးတော့ယက်တီနေတယ်ယက်တီနေတဲ့အခါကျတော့အဲ့တော့ तू ကအဲ့လိုမျိုးပြောမယ်ဆိုရင်တစ်ဖွဲ့ချင်းလည်းမယက်တီထားဘူးနောက်သူတို့တပ်ပေါင်းစုအနေနဲ့လည်းအဲ့လိုမျိုးပေါ့လူကျင်တာတွေရတော့မှရက်မယ်ဆိုတဲ့သဘောမျိုးနဲ့ချင်းကတ်တဲ့ခါကျတော့လောလောဆယ်ဆွနွေးပွဲတွေမှာအဲ့ဒီမှာအခက်ခဲတွေအများကြီးတွေ့နေရတယ်ဟိုဆွနွေးပွဲတွေကဘာဖြစ်နေတယ်လဲဆိုတော့အပြစ်ခတ်ရက်ဆဲရေးအတွက်တသက်ဆွနွေးတာမဟုတ်ဘဲနဲ့အပြစ်ခတ်လည်းရက်ဆဲမယ်အဲ့ဒီအပြစ်ခတ်ရက်ဆဲဖို့အတွက်ကိုလာမဲ့နိုင်ငံရေးဆွနွေးပွဲတွေအတွက်ဂတိကဝတ်တချို့ပေါ့ဘာတွေဆွနွေးမလဲဆွနွေးတဲ့ခေါင်းစဉ်တွေကဘာတွေဖြစ်မလဲဆိုတော့ဟာပါဆွနွေးနေလို့ဒါတွေကကြာနေတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ဒီသမိုင်းစဉ်တစ်လျှောက်ကြည့်လိုက်တဲ့ခါကျတော့ဒီဘက်နှစ်တီထဲမှာဟိုတိုက်မှုခိုက်မှုတွေကတော့အ ਨੇ ဆုံးကာလတွေလို့တော့ပြောလို့ရတယ်ပြည်လူလူအခြေအနေကတော့ဒါကတော့မကောင်းပါဘူးဘာဖြစ်လို့လဲဆိုတော့အေး2000ဟိုဥစားအခုဆို3နှစ်ထဲကိုဝင်လာပြီပြည်လူလူတွေဒုက္ခတွေဘဝတွေပါတွေရောက်တာအဲ့ဒါတွေကတော့ဘာမှဟိုမဖြေရှင်းနိုင်သေးဘူးဒါပေမဲ့အရင်ခေတ်ဆက်ဆက်နဲ့စာရင်တော့ဒီနှစ်ကာလကတနတ်တန်တွေအ ਨੇ ဆုံးတိုက်ပွဲတွေအ ਨੇ ဆုံးကာလလို့တော့ပြောလို့ရပါတယ်ဟုတ်ကဲ့ပါအဲ့တော့ဒေါက်တာရံမျိုးသိအနေနဲ့ရောဒီတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တကူလောလောဆယ်ညှိနှိုင်းနေတဲ့အထက်မှာဟိုအများအမြင်မှာပေါ့နော်ဟာ
ဒီနိုင်ငံရေးဆွေးနွေးပွဲတွေနဲ့ဒီသဘောအနေနဲ့ပေါ့နော်ဒီဝဲပေါ်မှာဆွေးနွေးနေကြပြီမဲ့လို့လေအပြစ်ခတ်တွေကပြင့်နေကြတော့မဟုတ်တော့ပဲကချင်ပြည်နယ်မှာဖြစ်သွားတဲ့ကိစ္စဆိုလို့ရှိရင်ဒီတော်ရဲလှုပ်လှုပ်ခတ်ခတ်ဖြစ်သွားပါတယ်ပေါ့နော်တို့ရဲ့အဲဒီကချင် KIA စခန်းဒီစစ်တပ်ကတို့တို့ရဲ့စစ်တပ်ကတို့ကဒီဘူလောင်းနေကြဆုံးသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြည်သူလူထုအမြင်မှာတော့တော်တော်လေးအယုတ်ဆိုးတယ်ပေါ့နော်ဒီလိုမျိုးအပြစ်ခတ်ရက်စဲရေးတွေရှေ့ဆက်မသွားနိုင်တာနဲ့ပတ်သက်လို့ဆရာအနေနဲ့ဘယ်လိုများသုံးသပ်လို့ရပါလဲကျွန်တော်အမြင်ရတော့ပေါ့လေမခုနပြောသလိုပဲလက်တလောဒီ KIA မှာကျွန်တော်တို့ KIA ကိုပြစ်ခတ်မှုဖြစ်ပြီးနောက်ပိုင်းမှာကျွန်တော်အမြင်အဖြစ်ဒီအစိုးရမြန်မာတပ်မတော်နဲ့ဒီတိုင်းဒေသလက်နက်ကိုင်ဖွဲ့စည်းတွေကြားမှာယုံကြည်မှုဟာတော်တော်လေးကျဆင်းလာတယ်လို့ကျွန်တော်ကမြင်တယ်အဲ့တော့လက်ရှိအခြေအနေမှာယုံကြည်မှုကျဆင်းလာတဲ့အတွက်ကြောင့်လေဒီအပြစ်ခတ်ရက်စဲရေးသဘောတူညီချက်လက်မှတ်ရေးထိုးဖို့အစည်းအဝေးတွေဟာတော်တော်လေးကိုကြန့်ကြာလာတယ်နှောက်နှေးလာတာကိုတွေ့ရတယ်အဲ့တော့ကျွန်တော်ယူဆအဖြစ်ပေါ့လေလက်ရှိအစိုးရဟာနော်တကယ်လို့ဘာဖြစ်လို့များဟလာတဖက်သက်အပြစ်ခတ်ရက်စဲရေးကိုမလုံနိုင်ရတာလေတကယ်လို့တဖက်သက်အပြစ်ခတ်ရက်စဲရေးကိုသာလုတ်ပြီးတော့နော်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းအားလုံးနဲ့နိုင်ငံရေးဆွေးနွေးပွဲကိုဥတီမယ်ဆိုရင်ကျွန်တော်တို့ကလွန်ခဲ့တဲ့3နှစ်လောက်ထဲကနိုင်ငံရေးဆွေးနွေးပွဲကိုလုံနိုင်ပြီဒါနံပါတ်1အချက်နော်နံပါတ်2အချက်ကကြာကျွန်တော်ဘာတွေ့လဲဆိုတော့ဘာဖြစ်လို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုမတရားသိမ်းဖြစ်ကနေနော်ဆိုင်းငံ့တာရုပ်သိမ်းတာကိုအစိုးရကဘာလို့မလုပ်ရတာလဲတကယ်နဲ့တိုင်းနာလနဲ့ကန်အဖွဲ့အစည်းတွေကိုဟလာဟိုနဲ့အစိုးရနဲ့မြန်မာတပ်မတော်ရှားမှာယုံကြည်မှုကိုမြင့်တက်စေခြင်းနဲ့ဆိုရင်ကျွန်တော်အမြင်အားဖြင့်အစိုးရအနေနဲ့တိုင်းနာလနဲ့ကန်အဖွဲ့အစည်းတွေကိုမတရားသိမ်းဖြစ်ကနေအနေဆုံးအားဖြင့်ဆိုင်းငံ့တာမျိုးလှုပ်တင်တယ်။အဲနောက်တစ်ချက်ကကြတော့ဗာလဲဆိုတော့တိုင်းနာလနဲ့ကန်အဖွဲ့အစည်းတွေနဲ့စပြီးဆွေးနွေးတဲ့အချိန်မှာနိုင်ငံရေးအရလူငင်းချမ်းသာခွင့်သဘောမျိုးကိုအစိုးရဘက်ကတရားဝင်ထုတ်ပြန်တာမျိုးမတွေ့ရဘူး။အဲ့တော့ဒီအချက်တွေရကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အမြင်အားဖြင့်လက်ရှိအစိုးရမြမတက်မရုံနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကြားဆွေးနွေးပွဲတွေဟာအဲဟိုတကယ်ပြည်တွင်းငြိမ်းချမ်းရေးစစ်စစ်တကယ်တိုင်းပြည်ရဲ့ငြိမ်းချမ်းရေးစစ်စစ်ကိုဥတည်နေတယ်လို့ဟိုအကဲဖြတ်ဖို့နည်းနည်းခဲရင်တယ်လို့ကျွန်တော်ကမြင်တယ်အဲ့ဒါကကျွန်တော်ရဲ့မြင်လေးပါဟုတ်ကဲ့ပါအဲ့တော့တစ်ဆက်တည်းမှာပဲပေါ့လေဒီအပြစ်ခတ်ရစေးရေးတို့ဟိုဒီငင်းငန်းကြီးလို့ပြောနေတဲ့အထက်မှာပြည်တွင်းမှာလည်းလူဘာသာရေးနဲ့ပတ်သက်ຫນွေပြီးတော့ပေါ့လေဒီအကြမ်းဖက်မှုတွေလည်းဖြစ်ခဲ့တာရှိတယ်မန္တလေးမှာဖြစ်ခဲ့တဲ့အရေးခင်းဆိုလို့ရှိရင်လည်းတော်တော်လေးကိုအယုတ်ဆိုးပါတယ်ဒီလိုမျိုးဒီပြည်ဒီမန္တလေးမှာဖြစ်ခဲ့တဲ့ဒီဘာသာရေးအဓိကယုံသဘောမျိုးပေါ့လေအဲ့ဒါတွေကိုပြောနေကြတာကတော့နောက်ွယ်ကနေကြိုးကြိုင်တဲ့လူတစုရှိနေတယ်ပေါ့နော်အဲ့လိုပြောပါတယ်ပြီးတော့ဒေါသထွက်နေတဲ့လူအုပ်ကြီးလို့လည်းအများအားသူတို့တုံ့နှုံးနေရှိပါတယ်ဒီလိုမျိုးကိစ္စတွေနဲ့ပတ်သက်ပြီးတော့ဒီအစိုးရရဲ့ကင်တွယ်ပုံကိုအစိုးရရဲ့ကင်တွယ်ပုံဆိုတဲ့ဟာကအစိုးရမှာကဒါနဲ့ဓာတ်ရိုက်သက်ဆိုင်တာပြည်ထရေးဝန်ကြီးဌာနအဲပြည်ထရေးဝန်ကြီးဌာနကလည်းကျွန်တော်တို့ဒီဖွဲ့စည်းပုံအရဆိုရင်တော့တပ်မတော်ကဓာတ်ရိုက် control လုပ်တာပေါ့နော်အဲ့တော့ကျွန်တော်ကဘာလို့တွားပြီးတော့သတိထားမိတယ်လဲဆိုရင်ဒီပြဿနာရဲ့အရေးကြီးဆုံးခွင်းဆက်ကအမုံတရားဖြန့်ပြီးတဲ့ကိစ္စတွေကအခြေခံအကျဆုံးနဲ့အရေးကြီးဆုံးဒုတိယတစ်ခုကတော့လှုပ်ဆော်တဲ့လူတွေဒါကတော့ပေါ်လာတယ်ဆိုရင်ဒါအရေးယူရမှာဟာတတိယတစ်ခုကတော့ကိုယ်တိုင်ကျူးလွန်တဲ့လူတွေဒါတော့ဖြစ်လာပြီဆိုရင်ဒါတေချာကိုကင်တွယ်အေးယူရမှာဟာအဲ့ဒီအဆင့်30မှာအခြေခံအကျဆုံးဖြစ်တဲ့ဒီအမုံတရားဖြန့်ဖြူးနေတာတွေကိုသမရကြီးကမိခွန်ပထမပိုင်းမှာနှစ်ကြိမ်ပြောတယ်ပြီးခဲ့တဲ့ဇော်လိုက်မတိုင်ခင်တော့နှစ်ကြိမ်ပြောတယ်ဒီအမုံတရားဖြန့်ဖြူးတာတွေကိုသူအေးယူပါမယ်နောက်တစ်ကြိမ်ကျတော့ထိထိရောက်ကင်တွယ်ပါမယ်ဆိုပြီးတော့မှဘာတစ်ခုမှကင်တွယ်တာမရှိဘူးအဲ့တော့ကျွန်တော်စဉ်းစားမိတာကတော့ပြည်ထရေးဝန်ကြီးဌာနကသူပြောသလိုလိုက်လုပ်နေတဲ့အနေထားမရှိဘူးအဲ့တော့ကျွန်တော်တို့ဆောင်းပါးတွေလည်းရေးပါရေးတုံ့ပြန်ကြတော့ပေါ့တုံ့ပြန်တော့နောက်တစ်ကြိမ်သူကထပ်ထွက်လာတယ်အဲ့တော့ထပ်ထွက်လာတော့ဟုတ်ပါပြီအဲ့ဒီဒီဟာတွေနဲ့ပတ်သက်ရင်ပေါ့ပြည်သူလူထုနဲ့လည်းဆိုင်တယ်ပြည်သူလူထုကပဲဒါကြီးကိုဟိုကြည့်ရှုပြီးတော့ဖြည့်ရှင်းကြပါစို့ဆိုပြီးတော့မှသူကရှော့ချသွားတဲ့အနေအထားရှိတယ်ဆိုတော့အစိုးရရဲ့ကင်တွယ်ပုံကအလွန်လိုအပ်ချက်ရှိနေတယ်လို့ကျွန်တော်နားလည်ပါတယ်ဒါသူအသေးချာကင်မကင်တွယ်မချင်းအခုကျွန်တော်တို့စကားဝိုင်းလုပ်နေတဲ့အချိန်မှာကိုအမုံတရားတွေကဖြန့်နေကြစေပဲဘာတွေနဲ့ဖြန့်တယ်လဲဆိုတဲ့ခါကျတော့ဒီအင်တာနက်လူမှုစာမျက်နှာတွေကနေဖြန့်တယ်ဓာတ်ပြားတွေနဲ့ဖြန့်တယ် V9 တွေနဲ့ဖြန့်တယ်မိတူကူတာတဲ့ဆာဗဲတွေနဲ့ဖြန့်တယ်အဖြန့်နေတော့မှဒီနေ့ချိန်ထိကဘာမှတားဆီးတာမရှိသေးဘူးအဲ့တော့အစိုးရရဲ့ကင်တွယ်မှုကအလွန်လိုအပ်တယ်လို့ပဲကျွန်တော်သုံးသပ်ချင်ပါတယ်